အာသင်္ကိအမျက်ဆိုသောဒုတရားသည်တွေ့တာကဲ့ညိတတ်သောသဘောတရားရှိ၏အဲ့ဒီအမျက်ကိုကိုကမပြစ်လိုက်နိုင်ဘူးမစွန့်လိုက်နိုင်ဘူးအဲ့ဒါလေးကကိုကိုကတ်နေတဲ့သဘောကိုကလည်းအဲ့ဒါလေးကိုကတ်နေတဲ့သဘောရှိတယ်တဲ့ကောင်းလဲမကောင်းမဲနဲ့အဲ့ဒါကိုပါဖြစ်နေတာလို့ညိနေတာနော်တကယ်ယူမိုက်မြားဒါကြောင့်တချို့ပြောတယ်မို့လားနင့်ကိုငါတော်တော်နဲ့မမေ့ဘူးနော်နင့်ကိုငါတသက်လုံးမမေ့ဘူးနော်ဘာဖြစ်လို့မမေ့တာလဲမုံလို့မမေ့တာပိတ်တယ်ဘာလို့မမေ့တာလဲချစ်လို့မမေ့တာလည်းရှိတယ်မုန်းလို့မမေ့တာလည်းရှိတယ်ကဲမကောင်းပါဘူးမုန်းရတဲ့ခံစားချက်ကြီးမကောင်းပါဘူးဆိုနေမှာဘာလို့မမေ့နိုင်တာတုံးဆိုတော့အဲ့ဒီအမျက်ဟာကိုယ်ကိုကတ်နေတယ်ကိုယ်ကလည်းအဲ့ဒီအမျက်ကိုမခွာနိုင်ဘူးတခါတလေမုန်းတဲ့လူကြောင့်တွေးရတာကွာဆာအရသာတမျိုးဗျာဒီကမာကြီးတွေခံစားဘူးလားမသိဘူးမုန်းတဲ့လူရဲ့အကြောင်းကိုပြောနေရရင်ဗဇက်ကအရသာကိုရှိလို့ပြောပြီးသားလည်းထပ်ပြောတာပဲပြောဘူးလားမုန်းတဲ့လူအကြောင်းထက်ချီတလဲလဲမပြောဘူးဘူးလားပြောပါတယ်ဘာဖြစ်လို့ပြောနေတာလဲအရာသာရှိလို့ပေါ့အဲ့ဒီလိုအမျက်ဆိုတာကန့်ညိတဲ့သဘောရှိတယ်တဲ့ပြီးတော့ဘဟုပါရသောစိတ်နှလုံးကိုညှိုးနှမ်းသွားအောင်ပင်ပန်းသွားအောင်ဟိုပန်းကလေးများကိုလက်နဲ့ဆုပ်ချည်သလိုမျိုးပေါ့အင်မတန်ပင်ပန်းသွားအောင်အမျက်ဟာတတ္တဝါကိုလုံနိုင်စွမ်းရှိဒီလူတွေအကုန်သဘောပေါက်ပြီးသားပဲလူတိုင်းအမျက်ဖြစ်ဖူးပြီးသားဒါကိုပဲဖရာလောင်းကခေါင်းစဉ်တက်ပေးနေတယ်ဟုတ်လားအာသင်္ကိဘဟုပါယသောတွေ့တာကံ့ကြည်သောသဘောရှိပြင်းစွာပင်ပန်းခြင်းသဘောရှိတတ္တမထို့ကြောင့်ကောဒံထို့အမျက်ဆိုတဲ့ဒေါသအနုသာကိုအဟံငါသည်နရောစီမနှစ်သက်နိုင်ဘူးအမျက်ဟာတဖြည်းဖြည်းနဲ့ကြီးလာတယ်ကံ့ကြည်တဲ့သဘောရှိတယ်တတ္တဝါကိုအပြင်းထန်ပင်ပန်းစီတယ်ဒါကြောင့်ဒီအမျက်ကိုငါမကြိုက်ဘူးဒါအမျက်ရဲ့အပြစ်နော်ဒါကြောင့်ဒကာကြီးဒီမိုက်မြတ်အမျက်ဖြစ်เสียအကြုံလို့ရှိရင်စိတ်ထဲမှာသိမ့်မထားတဲ့ဘုရင်တို့ကျမ်းဂန်နေထဲမှာလေတချို့သောပုဂ္ဂိုလ်တွေဟာအမုန်းတရားတွေကိုစိတ်ထဲမှာသိမ့်ထားဘယ်လိုမျိုးထိသူတို့သိမ့်ထားတော့သေးထိမမေ့ဘူးတန်လျာထိမမေ့ဘူးကြောက်သားထဲမှာထွန်းထားတဲ့ကြောက်စာတွေလို့ပါတာနာလေခဒီဘဝတွေမကဘူးတန်လျာတစ်ချောင်းလုံးသိမ့်တာကြားဘူးတယ်မဟုတ်လားဟိုလင်းတူမယားနှစ်ယောက်တစ်ယောက်နဲ့တစ်ယောက်ဟိုကိုဝင်ကြအောင်ဖျက်ချရင်းနဲ့တစ်ယောက်ကကြောင်မဖြစ်တဲ့တယောက်ကကျက်မဖြစ်တယ်ကျက်မဥတိုင်းကြောင်မကစားပြန်ပြီးတော့ဆူတောင်းတဲ့အမုံတရားတွေနဲ့ထပ်ပြီးတော့ကြောက်သားတဲ့ထွင်းတယ်လို့မျိုးထွင်းမြန်တာပဲတယောက်ကသမင်ဖြစ်တယ်တယောက်ကကြားဖြစ်တယ်ပြန်ပြီးတော့ထွင်းမြန်တာပဲတယောက်ကလည်းဟုတ်လားတယောက်ကလူမဖြစ်တယ်တယောက်ကဘီလူမဖြစ်တယ်ဖခင်လက်ထက်မှာအဆုံးသတ်သွားတယ်ဒီလူတွေစီဇလန်းကြားဘူးတယ်အဲ့ဒါပါလဲပါတာနာလေခတန်တရားတစ်ချောင်းလုံးသိမ့်ထားတာဟုတ်လားတချို့ကြတော့အဲ့ဒီလူတွေနဲ့တော်တယ်ပထဝီလေခတဲ့တောင်မြင်ပေါ်မှာမြေကြီးပေါ်မှာရေးချစ်ထားတဲ့အချစ်လိုခဏလောက်တော့ရှိနေတယ်ကြာတော့လေတံမိုးတံနဲ့ဖြောက်သွားရောအဲ့ဒါတဲ့တော်တဲ့လူတွေရှိသေးတယ်အဲ့ဒါပါလဲဆိုတော့ဥတကလေခရေထဲမှာအရေးအကြောင်းရေးလိုက်တယ်ထင်သလားမှန်ပါဗျာရှေ့ကတုတ်ကလေးသွားတာနဲ့နောက်ကတန့်ပြီးတော့ဖြစ်သွားတာအားကြရတာကောင်းတယ်နော်အဲ့တော့ဘေးသက်တို့အဲ့လိုဖြစ်အောင်မကြိုးစားသင့်ဘူးလားကြိုးစားတယ်ပါဗျာအေးကြာပြီပြက်တွေးပြီပြက်ဘာမှစိတ်ထဲကိုသိမ့်မထားနဲ့အနှစ်မရှိသောအရာတွေချင်းရဲသေးသောအရာတွေလို့ကိုကိုကိုဆုံးမပြီးတော့ဥဒကလေခဖြစ်အောင်မကြိုးစားသင့်ဘူးလားဥဒကလေခအကယ်၍မဖြစ်တော့မှပထဝီလေခတော့အနည်းဆုံးဖြစ်သင့်တယ်နော်အေးဒါအမျက်နဲ့ပတ်သက်ပြီးတော့ပြောတာတခုတခုကိုအကျဲကြီးပြောရင်တရားကသိရှည်လျရသွားလိမ့်မယ်ဆက်ပြီးတော့ပြောမယ်နော်အမျက်ကင်းမရစေအဲ့ဒီအမျက်မှာဘာအပြစ်ရှိလို့လဲအခုပြောလိုက်ပြီအမျက်ပြီးကြတော့နော်နောက်အဲ့ဒီအမျက်ကနေကြီးထွားကြီးထွားလာတဲ့ဒေါသဒေါသရဲ့အပြစ်ကိုပြောတော့မှာအမျက်သည်နှုသောဒေါသဒေါသသည်ကြီးသောဒေါသတစ်ဖြတ်ထဲရင်အတူတူပဲနော်ဒီဘက်ကအနှုဒီဘက်ကအရှင်ဟုတ်လားအေးဒေါသကြတော့ဘယ်လိုပြောတုံးဆိုတော့ဒုဋ္ဌတာဘရုတာဝါစာပရမသောအနန္တရာတတောပဏိတတောတံတောတတ္တတာပရမတတိဒေါသောကောဒသမုဋ္ဌာနောတတ္တမဒေါသံနာရောစေဒေါသကြတော့ကောဒသမုဋ္ဌာနောအမျက်ကြောင့်ဒေါသဆိုတာဖြစ်လာတာခုနတုန်းကအမျက်ကလေးကိုဗရိမအုပ်လိုက်နိုင်လို့ရှိရင်ဒေါသဆိုတာဖြစ်လာမေးတဲ့အဲ့ဒီဒေါသကဘယ်လိုမျိုးလှုပ်တက်တယ်လဲဆိုတော့ဒုဋ္ဌတဖရုတာဝါစာပထမဦးစွာသူကသူရှိနေပါတယ်ဆိုတာကိုသူဘယ်လိုနည်းနဲ့ပြတယ်လဲဆိုတော့ကြမ်းတမ်းတဲ့ဇာတ်တွေကိုထွက်ပြီးတော့ပြတယ်ဒေါသဖြစ်လာရင်ပထမဘာဖြစ်လာမလဲဇာတ်တွေကြမ်းလာလေသံนี่มาล่ะมั้ยญัตถาฤติ้นล่ะมั้ยဟုတ်လား
ဒေါသရဲ့လက္ခဏာတွေပြောနေတာနော်ဒုဋ္ဌံသာဘရုသာဝါစာကြမ်းထမ်းတဲ့စကားတွေနဲ့ပတ်ဝန်းကျင်လောကကိုနှိပ်စက်မယ်ပထမအဆင့်ဒေါသသည်ကြမ်းထမ်းတဲ့စကားလုံးတွေနဲ့အသွင်ပြောင်းပြီးတော့လောကလူသားတွေကိုဘာလုပ်မှလဲနှိပ်စက်ပတ်ဝန်းကျင်ကိုနှိပ်စက်ဒုဋ္ဌံသာဘရုသာဝါစာပရမတ္တအနန္တရာအဲ့ဒီနောက်တော့ဒေါသကမထိန်နိုင်ဘူးဆိုရင်အဲ့ဒီလူရဲ့လက်ကိုယ်တော်၎င်းဆပင်ကိုယ်တော်၎င်းဆွဲမယ်တဲ့ရိုင်းမလို့ဟုတ်လားတဆင်ချင်းပြောတာနော်ဘုရားလောင်းစိတ်ရှိရှိနဲ့ပြောတာနော်ပထမကြံထမ်းတဲ့စကားဒုတိယလက်ကိုယ်တော်၎င်းဆပင်ကိုယ်တော်၎င်းအင်ကြီးကိုယ်တော်၎င်းဆွဲမေးတဲ့ပြီးရင်တတော်ပါဏိတတော်ဓာန်တော်တဲ့ပြီးရင်လက်နဲ့ရိုက်မေးတဲ့အဲ့ဒါနဲ့အားမရဘူးဆိုရင်တတော်ဓာန်တော်တခုခုကိုရှာမယ်ဒုတ်တော်၎င်းခဲတော်၎င်းရှာပြီးတော့ထုမယ်ရိုက်မယ်နော်အဲ့ဒါနဲ့မထိန်နိုင်ဘူးဆိုရင်တတ္တတ္တပရမတတိဓာလက်နဲ့ကိုကင်ပြီးတော့တတ်မယ်တဲ့တဆင်ချင်းသွားတာနော်ကြံထမ်းတဲ့စကားဆွဲကိုင်းနဲ့လက်ပြီးတော့ဒုတ်ပြီးတော့ဓာဟုတ်လားအဲ့ဒီလိုနီးနဲ့တစ်ဖက်ကိုလည်းပျက်စီးအောင်ဖျက်စီးတယ်မိမိကာယကံရှင်ကိုလည်းပဲအပြစ်တွေကိုကျူးလွန်သောအဖြစ်ဖျက်စီးပစ်လိုက်တယ်ဘယ်သူကောင်းတယ်လဲအဆူမမကောင်းဘူးအဲ့လိုမကောင်းတဲ့အခြေအနေစုကြီးကိုရောက်အောင်ဘယ်သူကတွန့်ပို့တာလဲဒေါသကတွန့်ပို့တာဒါကြောင့်မို့လို့သူဒေါသကိုသူလုံးဝမနှစ်သက်နိုင်ပါဘူးဒါကြောင့်ဒေါသတွေတိတ်ကြီးလာပြီဒီဒေါသကလည်းခုနကအမျက်ကနေကြီးထွားလာတာဆိုတာမမေ့နဲ့နော်မကျေနပ်မှုလေးတွေကတိမ့်ထားရင်အဲ့ဒါဒေါသဖြစ်လာဒေါသဖြစ်လာရင်ပေါက်ကွဲလာမယ်ပေါက်ကွဲတာကိုမထိန်နိုင်ရင်ငါလည်းသေခြင်းသေးပဲစီသူတို့လည်းသေခြင်းသေးပဲစီဘယ်သူသေးသေးဟိုထက်မတွေ့တော့ဘူးဦးဇင်းတို့2009ခုနှစ်ကကဘာမှာကိုတက်သေးတာလူပေါင်းဘယ်လောက်ရှိတယ်လို့ကြားဘူးဦးဇင်းဂျာနယ်ထဲမှာဒီနေ့ကတွေ့လိုက်တယ်လူပေါင်း9တန်းကျော်လို့ကြားလိုက်တယ်ဟုတ်လားအဲ့ဒီလိုကိုတက်သေးတယ်ဆိုတဲ့လူတွေဟာတကြွတဲ့ဒေါသတော်၎င်းဆုံးနစ်တဲ့ဒေါသတော်၎င်းပိဿယဒေါသကလည်းနှစ်မျိုးရှိတယ်ဒါဘုဟုတ္တဆက်မိအောင်ပြောရအောင်မေဟုတ်လားဈိုက်မယ်နှဲ့မယ်သက်မယ်ဖြဲ့မယ်ဟာတကြွနေတယ်ဒါလည်းဒေါသကြောက်တယ်လန့်တယ်စိုးရိမ်တယ်ပူဆွေးတယ်ထိတ်လန့်ပြီးတော့အဲ့ဒါလည်းဒေါသပဲဒါကြောင့်ဒေါသကြီးတဲ့လူတွေဟာကြောက်လဲအင်မတန်ကြောက်လွှဲတဲ့သဘောရှိနော်ဒါကြောင့်ပြောချင်တာကဘာလဲဆိုတော့ဒေါသတိတ်ကြီးလာရင်ငါပျက်စီးလေကိစ္စမရှိဘူးသူပျက်စီးရင်ပြီးတော့ဖြည့်စီးနေတာကတော့သူ့ကိုဖြည့်စီးနေတာပဲသို့တော့ကိုယ်ပါပါဖြစ်သွားတော့ပျက်စီးသွားတယ်